မင်္ဂလာပါချက်တန်းရဲ့တော့ဟာသားများအစီအစဉ်လေးကြိုးစားပါလေဒီအစီအစဉ်လေးကိုဒေါက်တာမောင်တီးကနေပြီးစိတ်ကူးလေးနဲ့တင်ဆက်ထားတာဖြစ်ပါတယ်ဒီအစီအစဉ်လေးကတော့နမယောနုညာရှင်ရဲ့ဘဝတကွေမှာဖြတ်တန်းလာတဲ့အခိုက်အတန့်လေးမှာအမတ်တမဲနဲ့ဟာသားဖြစ်သွားတဲ့အရာလေးတွေကိုပေးသက်ကိုပြန်လဲတင်ဆက်ခြင်းဖြစ်ပါတယ်ဒီနေ့တော့ပေးသက်များရဲ့အချစ်တော်မိတ်ဆက်ပေးရမယ်ဆိုရင်တက္ကသိုလ်ကွန်မွန်ရဲ့ဘဝတကွေမှာဖြတ်တန်းလာခဲ့တဲ့ဟာသားလေးတွေကိုကျွန်တော်တင်ဆက်သွားမှာဖြစ်ပါတယ်မေကုံးလိုပဲခေါ်မယ်နော်ခေါ်ပါခေါ်ပါအပြင်မှာအများနဲ့ခေါ်နေကြဆိုတော့ကို့အမေလိုပဲချစ်စလို့နဲ့ခေါ်နေကြဆိုတော့အမေကုံးလိုပဲခေါ်ပါဟုတ်ပါလေတားလေးကြအမေဒီနေ့ကတော့ဒီစီဇန်လေးကတမျိုးလေးပေါ့နော်ဖြတ်တန်းခဲ့တော့ဟာတာများဆိုတဲ့စီဇန်လေးကကျွန်တော်တို့ဒီနမကျော်လူမြညာရှင်နေပေါ့နော်ဘဝတကွေမှာဖြတ်တန်းလာတဲ့ဒီအတွေ့အကြုံလေးတွေမှာအမှတ်တမဲ့နဲ့တခါလေးကျတော့ဟာတာလေးတွေဖြစ်သွားလေးရှိတယ်အဲ့ဒီဒီအဲ့ချိန်တုန်းကတော့တကယ်ကိုခက်ခက်ခဲခဲနဲ့ပေါ့ဘဝတစ်ခုတည်းတော်တော်ကိုကြီးကြီးမားမားကြီးကြီးမားဖြစ်သွားတယ်ပေါ့ကို့အဲ့ဒီဒီချိန်ကျတော့ဒါလေးတွေကဟာသာပြန်တွေ့တဲ့ခါကျတော့ဒါလေးတွေဟာသာလေးတွေဖြစ်နေတယ်အဲ့ရဒီစီဇန်လေးကိုပဲပြည့်တဲ့ကိုကျွန်တော်ပြန်ပြီးဖောက်သက်ချတဲ့သဘောပါဟုတ်ပါတယ်အဲ့တော့ဒီအမေကွန်းဘဝမှာပေါ့အမေကွန်းဘဝမှာပေါ့ဒီကိုတွေ့ကြုံခဲ့ရတဲ့ဒီအတွေ့အကြုံလေးတွေကပေါ့ပထမဆုံးအနေနဲ့ဟိုသတိရတဲ့ဟာသာလေးခုအမှတ်တမဲ့နဲ့ဖြစ်သွားတဲ့ဟာသာလေးတခုများရှိသလားမသိအမတ်တမဲ့နဲ့ဟာသာလေးဖြစ်စရာတွေကတော့ဒါကတော့ဟိုရိုက်ကွဲမှာပဲဖြစ်ဖြစ်အပြင်မှာပဲဖြစ်ဖြစ်ကတော့ဒါကတော့အများကြီးတော့ရှိပါတယ်။ဒါပေမဲ့လို့ဟိုစိတ်တမမမတ်တင်တင်လေးနဲ့ဖြစ်ထားတာလေးတွေပဲဟိုမိကုန်းတော့အကုန်လုံးမှတ်ထားလိုက်တာလေးရှိတာပေါ့နော်။ဟိုမမတ်ရဲ့အားလေးတစ်ခုပြောရမယ်ဆိုလို့ရှိရင်မိကုန်းဘွားပါဟိုရိုက်ကူးရေးတစ်ခုဟိုအိမ်ကိုလာပြီးတော့ရိုက်တယ်ပေါ့ဟိုတကယ်တကုံမုံရဲ့ဘဝမှတ်တမ်းပေါ့ lifestyle လေးပေါ့ဘယ်လိုနေတယ်မလဲမိုးလေးနေရအာဗာလေးတွေစားတယ်နောက်ရှူတင်သွားဖို့တက်ဗာလေးလောက်တယ်အဲ့ဒါလိုက်ရိုက်ချင်တယ်ဆိုတော့အဲရုပ်တံတစ်ခုကလာရိုက်မယ် okay ပေါ့လာရိုက်ပေါ့ဟာကုမအိမ်မှာလည်းပြင်ဆင်ပေါ့အကုန်လုံးလုပ်ပြီးတော့မှနောက်တစ်ခါကျမတို့ဟိုဟိုဘယ်လိုကောမလဲဟို program လေးတစ်ခုရှိတယ်အဲ့ဒါလေးကိုတိုက်ဖို့အတွက်လည်းသွားရမယ်ဆိုတော့အားလေးလိုက်ရိုက်ချင်တယ်တဲ့သူတို့ကနောက်တော့ပေါ့အဲ့ဆိုသွားကြတော့ကိုယ်လည်းလောလောနဲ့ပေါ့အဲ့အိမ်မှာလည်းရိုက်တယ်ဆိုတော့အိမ်မှာလည်းတက်တီဘာလေးတက်ပြပါအကုန်လုံးဘာလေးလုပ်လဲကဲတော့မတော်မတော်မဲဆိုတော့ကရိုက်ကိုကိုကကားရှိရရတယ်သူတို့ရုပ်တံကနောက်ကနောက်ကဆိုတော့ဟဲ့ကားပကင်ကထိုးလိုက်တော့ထိုးလိုက်တော့ဆိုကွန်ပျူတာကိုပြောထားလိုက်ပြီးအမဆင်းသွားလာပါဆင်းသွားပြီးတော့အဲဟာတာပြက်စက်ကလေးကိုတိုက်မယ်ဆိုတော့အကောင်သွားတယ်ဟာဘသူတွေနဲ့အကောင်သွားသူတို့ကလည်းအကောင်လိုက်ရိုက်လိုက်ရိုက်ကိုစီးထားတဲ့ဖနက်ကအမှန်မှာတော့အနဲ့ဆိုပြီးစီးသွားတာကွာအနဲ့ရောင်ဝတ်စက်ကလေးနဲ့ရောင်ဝတ်စက်ကလေးနဲ့ရောင်နဲ့ရောင်အဲ့ချိန်မှာအဲ့ဒါနဲ့ဆင်တူမဟိုတခုရှိတယ်တိုက်တဲ့ပစ္စည်းလေးတခုဆိုရဲအဲ့လိုစုံတဲ့စုံတဲ့နှစ်ခုဆိုလဲနှစ်ခုသုံးခုဆိုလဲသုံးခုအဲ့လိုပို့ပို့ဝယ်တတ်တယ်ဘာလို့လဲဟိုကိုနဲ့တော့ကိုကကျတော့တိတိလေးလေဒါတော့ခြေတိုင်းလေးကတိတိလူလေးကလည်းတိတိလေးဆိုတော့အဲ့တိတိလေးထဲမှာရှာရှာပပပစ္စည်းကတိတိလေးတွေ့ပြီးဆိုရောင်းဝယ်လိုက်တယ်နှစ်ရံသုံးရံအဲ့လိုမျိုးအဲ့မှာအနဲ့တရံအညိုတရံကဒီခြေတောင်းတွေကကွတ်တိကွတိဖြစ်နေတယ်။ဘနက်ကစိုက်တူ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 ပေါ့။ပုံစံလေးကတော့နည်းနည်းလေး क्वे တယ်။ဒါပေမဲ့ဘောချေလေးတွေတတ်ထားတာချင်းကြလေခမန်းကြီးလေးစစ်စစ်လို့ဆိုတော့ကိုကလည်းအမြန်မြန်မြန်ဆိုသူတို့လည်းအားနာတယ်ပေါ့။အဲကိုကလည်းပယ်များပြီးတော့ပေါ့။ဒီကနေဒီလူတွေသွားပါတယ်ပေါ့။အဲဟာသာပြက်ဆက်ကလေးတွေလည်းကျမတို့ဒီလူတွေနဲ့တိုက်ပါတယ်ပေါ့ပြော။သူကလည်းအဲခြေသုံးကောင်းဆုံးနဲ့အဲ့လေးလေးလိုက်ရရင်ကိုဘနက်ကမြင်တယ်သူကတည်းစတိုင်ပေါ့။အဲတကယ်တော့စတိုင်လောက်တာလည်းပေါ့။နောက်ခါလို့ဒီဘနက်ကလေးရတယ်ထူးဆန်းတဲ့ဘောတော့ဆိုပြီးတော့ဘုကပြတာလေပပပပနာဘူတာလာလေလို့ဆိုပြီးကြည့်ရမှာဟိုကလေရေကူးရလေတောက်ဆောက်လိုက်ရိုက်နေတာအာအဲ့မှာမှာအညိုတရံအနဲ့တရံကိုဘယ်နဲ့ညာနေကိုကွတ်တီလေးစီးထားတာသူစားစမ်းစားကြည့်လို့အပုံစံလေးကတူတယ်တောက်ကလေတစ်ဖက်ကနည်းနည်းလေးမြင့်တယ်အဲ့ဒါကိုစိတ်တေးကဘလို့သွားနေလဲမသိဘူးဒီလိုတချမ်းဆောင်မင်းများသွားနေလားကိုကိုလည်းမသိဘူးကိုကပဲရရညာလားဆက်အာအညိုတရံနဲ့တရံအာရေကူးရမှာပါပါပါလိုက်ဒီတော့ကျွန်တော်နုမြန်သမားကြတော့အမေရဲ့ဘလို့ဖြစ်လဲဆိုရခါကျတော့အာယုံတွေအရင်များရတယ်ဟုတ်တယ်ဘာလို့ဟောကားရဲ့သွားရတော့မယ်ဟာပြက်ဆက်တိုက်ရတော့မယ်ဟာပြီးရင်ဘယ်ဒါဒီနေ့ကတော့အဆက်ကဘာဘာဝစားရှိရဲဆိုအဲ့ဒါကိုစဉ်းစားနေတယ်အမတ်တပည့်တဲ့ဒါလေးကဘလို့ကောက်ဆွတ်လိုက်မှန်းတော့ဆွတ်လိုက်မန်းကိုမသိဘဲနဲ့ထွက်သွားလိုက်တာအဲ့လိုမျိုးပဲနောက်တစ်ခုလည်းအဲ့လိုတစ်ခါဖြစ်ဘူးလေမမရပဲအနက်ကပဲလေအနက်ကပေါ့နက်ကတစ်ဖက်ကအတိုးတစ်ဖက်ကရှည်တစ်ဖက်ကအနီးတစ်ဖက်ကအစိမ်းအဲ့အဲ့လိုပဲနက်ကပုံလေးကနေပေါ့လေအဲကောက်တက်လိုက်တယ်ရိုက်တယ်ပြုတ်တယ်နောက်တစ်ခါအပြင်သွားရမယ်မင်္ဂလာဆောင်ပဲဖြစ်ပါလေတစ်ခုခုထွက်သွားလိုက်တပတ်စီဝတ်ထားလဲဒါပေမဲ့ကြည့်လိုက်တဲ့လူကလဲအော်ဒီခက်မာလေးကသိရမလားဒီလိုပေါ့နော်ပုံစံလေးတွေ offset ကလေးတွေဝတ်ကြတာဆိုတော့တူတဲ့အရှိပါအရှိပါပေါ့ဆိုအဲဒီဇဘုတ်တဲ့ရနေတယောက်ကပဲအေးမားရတကက်လေးကစမ်းတယ်နော်အဲ့ဆိုလဲဟုတ်တယ်လို့ဒီဟာလေးကလို့ဘလို့ပေါ့နော်ပြတယ်နောက်တစ်ပတ်တည်းဟဲအနည်းလေးစီဟဲအမအလားမားတော့လားဟဲမားစတိုင်ပေါ့လားအဲအဲ့မှာခွမ်းသွားတာဒါလည်းစတိုင်မှတ်တာပေါ့တစ်ဖက်တည်းရနဲ့ဝဝတဲ့ဖက်စတိုင်ရဲ့နက်ခက်ရတာအမေကွန်းစတိုင်ပြောတာမမလားမျက်စိမုံလို့ပါအဲโอเคมีโหนาทุกข์อ่ะบ่ดีเงินๆลงมาเว้ยผิดๆบ่ดีไอ้ตันเนี่ยมาเว้ยผิดๆだมาหมอดีย้ายกล้วยหมอมาเว้ยผิดๆไอ้หลุมนี้บ่กูอ่ะลุกเนี่ยแหละလောက်ကလေးပေါ်မှာပဲခါကြတော့အမတ်တမဲလေးနဲ့ပဲဟာသာလေးတွေဖြစ်သွားတဲ့ဟာလေးတွေရှိရလေအဲ့လိုမျိုးပေါ့အခုအနေနဲ့မထင်မှတ်ပဲနဲ့ဟာသာဖြစ်သွားတဲ့အတွေ့အကြုံလေးတွေရောရှိသေးလား
အဲအဲ့ဒါကြတော့ဟိုဟာဟိုစင်ပေါ်ကအားလေးကိုတစ်ချက်ပြောပြမယ်အမျိုးသားကတ်ဆက်ယုံမှာပေါ့အဲ့ခစ်တော့ဟိုမိကုန်းတို့အနေနဲ့ကဟိုဟာပေါ့ဟို ocean ဟိုဂျပန်ကားစပြီးတော့ကိုရီးယားခစ်တွေတောင်မဟုတ်သေးဘူးဂျပန်ဟိုကားဒီဟိုဟာ program လေးစပြီးတော့တွင်းတဲ့အချိန်တော့ဇလန်းတွဲလေးမှာ ocean ဆိုပြီးတော့လေအဲ့ဂျပန်မင်းသမီးလေးစပေါ်လာတဲ့အချိန်မှာဂျပန်ဖက်နယ်လေးနဲ့ဆိုတော့သူကဂျပန်ဝတ်စုံနဲ့တောက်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 တယ်အဲ့လိုက်တာပြတ်ဆက်မှာဟာတလောက်ရမယ်တဲ့ ocean လိုမျိုးဂျပန်မပုံစံမျိုးဆိုတော့ကဲကိုကကိုအဲ့ဂျပန်ဝတ်စားတွေပေါ့နောက်ကနေပေါ့ဒုံကြီးတွေနဲ့ဒီကလည်းလက်ကဟိုဂျပန်ပေါ့အကကဝါလေးတွေလှုပ်ပြီး ocean မလေးပေါ့ဂျပန်ပါလေငါးလေးတွေဖားလေးတွေဖမ်းတယ်ပေါ့နော်ပလိုင်းလေးနဲ့ဖမ်းတဲ့ပုံစံမျိုးလေးလှုပ်ရမယ်ဆိုတော့ကိုကဟာတဘယ်လိုလှုပ်ရမလဲစဉ်းစားပြီးဂျပန်ဖက်နက်အဲဂျပန်ဖက်နက်ကရိုးရိုးဆိုလို့ရှင်မရရဘူးလေဒါဂျပန်ဖက်နက်ကလေတူတူကိုယ့်အကူလုံမယ်ဆိုဖိနိုင်ကုန်ပေါ့ဟိုချက်သွန်နေပါလေလို့ရှင်အဲလက်ထိုင်တဲ့ဖိနိုင်ကုန်အဲငါအဲ့ဖိနိုင်ကုန်ကြီးကိုထူထူကြီးနဲ့အကြီးနဲ့ဖိနိုင်ကုန်ကြီးနှစ်ခုကိုဝဲဝဲပြီးတော့အဲပေါ့လက်သမားဖြစ်ဖြစ်ပါပြောရဲအဲ့မှာကြိုးလေးနဲ့ဖောက်ခိုင်းပြီးအဲကိုယ့်ရဲ့ခြေတိုင်းလေးနဲ့အဲလိုက်ပြီးတော့စားထွက်လာတယ်ကအဲ့ကွန်ပလန်ကြီးနဲ့ကောက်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 ဆိုတော့ဂျပန်လေးကတော့ဂျပန်မာလေးကလှတာပေါ့တောက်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 ကိုကတောက်တောက်တောက်မှဖြစ်တော့မြူသားကက်ဆက်ရုံရဲ့အောက်ကခင်းထားတဲ့ပက်ကေးတွေကတော့ကောက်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 နဲ့တက်လာအဲဘာပြောဆိုအဲနောက်ဆုံးနေ့ညက်လား3ရက်လားမသိကားလားနောက်ဆုံးနေ့ကျမှပြတ်ကောခေါင်းပြတ်သွားလိုက်တော့တရွတ်တိုက်လို့လည်းမရဘူးအဲ့တင်းတွေကလည်းလောက်အောင်မယ်စကားတွေကလည်းပြောအောင်မယ်ဆိုတော့ကဲတစ်ဖက်ပဲစီးလိုက်တော့မယ်ဆိုတော့အဲ့အဲ့မှာစားတွေ့တာပေါ့ငကောမှာအရက်ပူပါလာကြတယ်မှာဒီဘက်ကခုံကြီးကအမြင်နေတယ်ဘက်ကမပါဘူးပေါ့ကွယ်အဲ့ကျိုးနဲ့ကကင်ထားလိုက်တော့တယ်မတွေ့တော့ဘူးလေအိုးပရိသတ်ကကိုပြောတဲ့ dialogue ကိုကြားလားမကြားလားမသိဘူးကိုလည်းဒီမှာတောင်းတာတောင်းနေတယ်ဆိုတော့နောက်ပိုင်းကျတော့ ocean wave ဖြစ်သွားတာပေါ့လားဝင်းဦးထဲမှာတော့ ocean wave ဦးထားမကြားဘူးဘာလို့ဆိုကိုကဘာဖနက်ကတစ်ဖက်ဒီမှာပြောရတာတစ်ဖက်ဟိုကိုကဒီဘက်ကလည်းကွန်ပျူတာကြီးကလည်းအမြင်ကြီးနေဆိုတော့သွားလည်းသွားလို့မရတော့ချွတ်ကလည်းချွတ်လို့မရတော့ဒီလိုဒီလိုဒီလိုဖြစ်ဒါလေးကလည်းမထင်မှတ်ပဲနဲ့တဲ့ကိုအဲ့အချိန်မှာတော့ကိုဘာလို့အောင်မလဲဆိုထူပူနေမှာထူပူနေတာလေဘာလို့ဆိုတော့ပရိသတ်ကြီးရဲ့ရှေ့မှာမိပေါင်းတွေကလည်းကုန်ထိုးထားတယ်ပြောမယ့် dialogue တွေကလည်းအများကြီးဖနက်ကလည်းရုပ်တရက်ကြီးပြတ်သွားလို့ကောက်ကင်လိုက်တယ်ငါနှစ်ဖက်ကင်လိုက်ရင်လေဒီဘက်မှာပလိုင်းရှိတယ်ဆိုတော့နှစ်ဖက်လုံးကြတော့လည်းမဖြစ်ပြန်အောင်အဲ့တော့ဟိုတစ်ဖက်ကိုစီလေတယ်တစ်ဖက်ကတော့ကင်ထားလိုက်တယ်ပြောမယ်တယ်လို့ ਨੇ ပလိုင်းနေဆိုရှုပ်ဆက်နေကပ်ကိုကကိုဒီလိုဖြစ်နေမှာလဲကိုလည်းမသိပါဘူးနောက်တော့ကိုကကိုပြန်ကြည့်တော့မှဟုတ်တယ်လို့ဖြစ်နေအဲ့ကျင်တော့ကိုဖြစ်ကိုဘယ်သူမှသိမှာမဟုတ်ဘူးအောက်ကရည်တာပဲသိတယ်ဒါပေမဲ့ကိုကဘယ်လောက်ဒီဒုက္ခရောက်နေဆိုသိတယ်မသိဘူးကွာအဲ့တော့ဒါကျွန်တော်တို့ဒီစင်မောပညာတကယ်တော့အရန်ခက်တယ်နော်ဟုတ်ကဲ့အဲ့ဒါစင်မောကြတော့လဲကျွန်တော်တို့ပြဿနာတွေပါကြီးကားလို့ရှိရင်ဘာပဲပြောရုပ်ရှင်မှာမှားလို့ရှိရင်ကျွန်တော်ပြန်ရိုက်လို့ရတယ်ပြန်ရိုက်လို့ရတယ်ဟုတ်ဒီပြဿနာကြတော့တခါလေးပဲမမမန်မန်ဘာပဲပြည့်ပြည့်တော့ပြန်ပြန်ရိုက်ကိုကျတာတဲ့ဒီ dialogue ကိုဟိုတခါလေးနေမေ့သွားတာလေးတွေရှိတယ်အပေါ်မှာအဲ့ဒါကြရင်ဖြည့်ဆွက်ပြီးတော့ပြောနိုင်ရမယ်နောက်တစ်ဖက်တွေ့တဲ့လူနဲ့လဲဟိုတားဆတာမျှရမယ်လေနော်ဟုတ်တယ်ဟုတ်တယ်အဲ့ဒါလဲတကယ်ခက်ခဲတဲ့ပညာတရားပါအဲ့တော့အမေအမေတို့အနေနဲ့ပေါ့ဒီပြဿနာတွေကားတာလဲရှိတယ်ပြီးတော့ဒီရုပ်ရှင်တွေရိုက်ရတာလဲရှိရပေါ့အဲ့တော့ပြဿနာတွေကားတဲ့အခါမှာတော့ပူပြီးတော့ကြွေးလဲဆက်ရတယ်ပြီးတော့ခါကြတော့ဒီတခါလဲဒိုင်းရင်လောက်ကစာတည့်ရမလားမှားပါလဲပြန်ပြင်လို့မရဘူးဟုတ်တယ်အဲ့လိုမျိုးအပြည့်စက်တွေပါကြီးကတဲ့အခါမှာအမေကွန်းနေနေအဲ့လိုအမှတ်တမဲ့နဲ့ဖြစ်သွားတဲ့ဒီဟာသားလေးတွေရှိခဲ့ဘူးလားအဲပြဆက်နဲ့ပတ်သက်တာဆိုခုနကဒီ ocean ဆိုတာလည်းပြဆက်ပဲဒါပေမဲ့နောက်တဲ့အဲ့ပြဆက်တခါကြတော့ဟိုကိုကဟိုပါပေါ့ဟိုမင်းသမီးလေးလို့ပေါ့ဟိုမင်းမင်းသားခက်ကပေါ့နော်ဘရင်ခက်ကနေပြီးတော့နမ်မတော်မင်းသူပုံစံမျိုးပေါ့သွားလာဟိုမေးနမ်မရနမ်မတော်မေးပုပေါ့အဲမေးပုပေါ့ဆိုအဲတတတတနဲ့ဒါလည်းအောက်ကတမင်ကလနာလေးနဲ့ပေါ့နော်အဲဆိုထွက်လာလိုက်တဲ့ချိန်မှာလူရှင်တော်တယောက်နဲ့တွဲပြီးတော့တေးဥဆောင်လိုက်တဲ့ချိန်မှာလူရှင်တော်ဟိုတယောက်ကလည်းတဲပေါ့ဟိုဒီဓာတော်နဲ့ခါလည်းငါရဲ့နမ်မတော်မင်းသူကိုဘာဖြစ်လဲဆိုလှုပ်လိုက်တဲ့အချိန်မှာထွက်လာတဲ့ဓာဒါဟိုရဲ့အသားအထဲမှာကြိုင်ခဲ့တယ်တဲ့အိမ်ကအပြင်ထွက်လာလဲဆိုတော့ကိုကအဲ့မှာလည်းကြီးချင်းနေတယ်သိရမလားသူကလှုပ်လိုက်တော့ဟဲဒါမပြောပါလဲဆိုကိုလည်းကြီးချင်းဆိုတော့ तू ကလည်းအဲနေ့ဟိုတက်မိမှဆိုလို့ဒါပြန်တက်လိုက်မယ်ဘာညာပေါ့တော့အဲ့လိုပြန်လှုပ်ပြီးတော့ကိုကရီပြီးလှဲ့ထွက် तू ကလည်းဟိုမီးရပြေတော့လှုပ်တော့မယ်မှတ်လို့အနေမှာဆိုကိုရဲ့ထမိန်ကလနာဒီစီနာကိုတက်နေမိထားတဲ့အချိန်မှာဘဲဒီဒီမတက်ရက်ကလည်းလူတယောက်ကဖြစ်ကြတာလေဒီဒါကြီးရတယ်လေဒီနေ့နှာခေါင်းလေးရှိတာကံကောင်းတယ်မတားဒီမျက်နှာဒီအမျိုးသက်ကဆက်ရုံမှာအဲ့တိုင်းကြတာစတုံးနေရောပါနေရောဆိုမျက်နှာနဲ့ဒီမေးစီရလည်းစေးရုံတိုင်းရောက်သွားတယ်လေနောက်တစ်နေ့မှာဒီတယ်လို့ပြောဖို့အတွက်ကိုကျမမပြောနိုင်ဘူးထင်တယ်တော့သူရအောင်ပြောပေးပါလေသူတို့ကလည်းပြောပါလေကို့အတွက်ပေါ့နော်စာနာထောက်ထားတယ်မင်းကစေးရုံရောက်သွားတယ်စေးရုံရောက်သွားတယ်စေးရုံရောက်သွားတယ်အဲ့ကို့မှာအဲ့လိုအင်းကြီးကျိတ်ပြီးတော့ဒီဟာကြီးတွေပါလေဆိုရောင်သွားတာလေရောင်သွားလာအဲ့အဲ့ဒီချိန်မှာတော့ကိုကတော့နာလာပဲရှိတာပေါ့နော်တေချာပြန်ကြည့်တော့မှဘေးဒီတိုင်းမရကြည့်ဘူးတော့တယောက်ကဆွဲလိုက်တယ်ဆွဲလိုက်တယ်ဖြစ်သွားပေါ့တမင်ကလည်းအဲ့အတွေ့အကြုံတစ်ခုရှိရကျွန်တော်လည်းအာကျွန်တော်အရင်တော့စင်ကူမင်းခေါင်းလောင်းလေးကျွန်တော်ရင်းမှုကနေစင်ကူမင်းခေါင်းလောင်းကျွန်တော်တို့ကကြတာပေါ့အဲ့မှာကျွန်တော်ဘာလုပ်ရလဲဆိုတော့ဒီကလားစစ်သားလောက်တာအဲကလားစစ်သားလောက်တဲ့ခါလဲကလားစစ်သားကခြာရင်ခြာရင်နဲ့
บ่รู้เพียงแต่ดูดิญาติเนี่ยฉ่าจ๋าฉ่าจ๋าเอ้ฉ่าแห่งเนี่ยจนตีว่าบ้านอ่ะอาชีพมันก็จุลิไปปิ๊บๆไอ้บ่ปิ๊บๆฉ่าเลยอ่ะปิ๊บฉ่าไอ้บ่มาปิ๊บแต่ชื่อมาตีนี่แหละเฉยมาแท้ๆอ่ะนี่แล่นเปียวล่ะเฮ้ยเข้าเฮ้ยเข้าอ่าเลยบ่เลยบ่เอ้บ่ตีนี่น่ะถ้าเปียวรู้ไม่อยากรู้บ่บ่เลยบ่ไม่รู้ไม่เลยจ้ะโอ้ถ้าๆอ่าบ่รู้ถ้ารู้อย่างมันดิบ่ตีบ่ตีตัวให้ดูอ่
ไม่บ่ว่ามาตั้วพี่จนเตยตั้วพี่เนี่ยหัวมันเปียบ่บ่ล่ะพ่อลงไม่อ่ะเออจนก้องๆนี่เปลี่ยนจนเจ้าจีไปได้อยู่หูก้องบ่พี่รู้เตยเนี่ยยาละเปลี่ยนตั้วละเลยบ่เอ้ยอะล่ะเปลี่ยนแซกกวยมาเลยเออหลุเตยเปลี่ยนละไรกันรัวจะไต่ตรงอ่ะเหรอเอาไปบ่เออดาดีโหลทุบไล่แม้ดาเว้ยบ่กวยเล็ดทั่วตั้วแม้เนี่ยหยอดตาเอ้ดาเว้ยอะดากวดติกวดติตะเกยดันเซมมาเยเป็ดลงนี่เปียวว่าล่ะเยนอกกะออกกะปริตัยอาศีเยมีดิอ
ဒီကျွန်တော်ပြဿတ်တီမှာကြတော့ဒါဒီဘယ်လိုလဲဆိုတော့ခါကျတော့ဒိုင်ဒိုင်ရိုက်သေးဦးဆောင်ရအောင်ဟုတ်ပါတယ်သေးဦးဆောင်ရတဲ့ခါကျတော့အဲ့ဒါတွေပြန်ပြင်းလို့မရတော့ဟုတ်တယ်ပြန်ပြင်းလို့မရအဲ့မှာလည်းရောရည်စရာတွေဖြစ်လာရည်စရာတွေဖြစ်လာဒါတွေကလည်းပြန်တွေးကြည့်ပြန်ကြည့်တော့မှာပဲရည်စရာဖြစ်တာလေအဲ့တော့နောက်တစ်ခုကမေဟိုဘာပေါ့ဒီရှူတင်သွားတာပဲဖြစ်ဖြစ်ပေါ့ရု
nó trả rồi thì hồi nãy nó cá lì thì hồi cũng như tao nhà đấy, chú trả rồi lúc mà chăm ai thà na bọn nó, hồi tết yoga này bắt tết hà lì hồi bị đi đi đó công luôn, bị nhà bị chân này bỏ, cái lì bé bé bé, hồi mì mà bé bé bé, cháu cháu bé bé bé, hồi công luôn mà đi tết yoga này bắt tết là luôn xin, rồi กากวยดาบลูกากวยอ่ะมั้ยนอกจากผิดไปซะรู้สึกเลยบลูมิวโหพี่น้องมาชื่อเลยดูอ่ะปิสุสร้างชอบเต็นเลยสุดาเลยปัญญาปี้จินลงมาเอ๊ะอะล่ะเลยบ่ตัวเปล่าๆไล่เด้เปล่าๆไล่พี่แล้วมาซีเนี่ยมาเผ็ดชอบตัวมั้ยเผ็ดชอบตัวเลยมาซีเวยเนี่ยอะมาตัดตัวรู้สึกพี่น้าวันจีนี่เลยดูอ่ะโหอกงโลอมิจิอ่ะมาล่ะดามาโมกูตาเต็นพี่น้านี่พี่แล้วบ่เนาะตูอะเต็ดโหเปลี่ยนพี่แล้วโหอะเต็ดมันๆเปลี่ยนชูนายอ๋อบ่ซอล้
ก็ว่าเออบ่เนาะบ่ซอกูนว่าซี้ไว้เลยสุอยู่เนาะบาบาเบซี้แลจม้าเบซี้แลบาเลยบี้เด้อบ่งาเบซี้แลม้าซี้ละไว้ละหุเด้กะจังปัญญาเบ้ก็ไล่ย้ายตาตัวปัญญาเบ้ก็ไล่ย้ายเด้สุบิเมเลยตะชั่วอะติเด้ชั่วจ่อตะเกโหบูตุดาตึกโหว่าบ่ผิดเด้จ่อเนาะอ๋อมะก็ซี้ละไว้เด้บ่ตะเกโหบ่ซี้ไว้เลยบ่ซี้ไว้เลยปုံสันบิวเล่นเมซอมะซี้จังเนาะงาเบซี้แลเอกูงาแทบไปไล่เนาะเอพี่น้องมาซี้ไว้เลยบ่ก็ว่าผิ
bit layer, Ali. Oh, tell the Lua, Pama, the other, you do. Paul, the Pibiane, oh, Mara, Joe, oh, a yeti, a cow, Satama, Sari, and Gona, Vidavano. Okay, when I love your Biane, a little Chanel, like a chimney, a jiria, Tarabi, a little yellow one lamb, you, Tabara, Boko, and let you buy coca. Tachuazo, the Kego. อ่ามากูมาอะเตยโยคายชื่อโหลโหลตาบะสุสีตนาเนี่ยบ่เฮ้ยมากูตะเนตะเนสุสวยจาปิ๊ดตาปิ๊ดเลยชิมาริโยเล็ดติโยเอลุกลางชูจาล่ะเลยปะปะโตแล้วกว่าโหยายเนี่ยอุษาเนี่ยสรเอาโหสุจั่วสุซูนี่บาริเนี่ยโหเปี้ยเปี้ยติโหลก่อล่ะเลยสรกูบะตะซะๆจิมาโหกูก็เลยเนี่ยมากูยายเนี่ยดาสุแล้วเปียวเลยไม่รู้ว่าโอ้ๆๆเนี่ยตะชูจาโหลเลยตะเกตีเดอะเตจาบ่แท้ๆมาบ่เล็ดติบาริเปียชูจาบ่ตะเกโหอะมามาสีตนาบ่บ่บ่
ကျွန်တော်ကဟိုကိုကျော်သူကားစီလှမ်းဖုံးမစားဘူးလေကျွန်တော်တို့တည်းတယ်ဝမ်ပေါ်ဝမ်ပေါ်ဆိုကျွန်တော်တည်းတယ်အဲ့ဒါကျွန်တော်ကနောမှာလာမသိကျွန်တော်လည်းတစ်ခါဖြစ်ဖူးတယ်ဗျအဲ့တော့မမရဒီလေးဒီနဲ့အဲ့လိုရုပ်ရှင်သွားရိုက်တာဟွာကဒါရိုက်တာတို့မမမီတို့ကိုဆိုင်ဆိုင်ဆန်းဆန်းခန်းလိုက်နေတယ်အဲ့တော့ကျွန်တော်တို့ကလည်းအဲ့နေရာကျွန်တော်ကဒီဝတ်ဆောင်ကလည်းတော်တော်ခနွန်းန
ngalai like kaya macam ngah like kaya macam hotel macam dia ulang ngalai like kaya macam tu ah. Jadi aku yang saya ni, jadi aku na boh. Tu aku yang wena. Tu aku yang aku yang mana siapa? Tu aku yang wena ni cuma jadi cara sahaja ni webio. Yang sahaja bawa macam webio tu nak ni jadi ni aku sebut ni jian ni. Jian ni lah. Jian ni dia kau. Aku sih aku yang dia bawa lepas kalau bawa dia siapa? Kau dah getting wala ni? Terlalu ngah cebio. Kalau bawa dia siapa? Kau cuma bio. Jadi lah.
Zidia. Belum mah, betul belum ya lah. Tegai itu lah. Ayuh, tu lah, bau ni. Makulah lo dekat dia bule. Makulah aku lelal lelai aku di depan adui mama pida. Di depan adui mama pida. Oh, kah, kaji, yosen kaji aida. Cungcung je je de. Aikah, ayong kau zau kau. Yang bilu piana. Aikah mah, mana orang di ni terang sa. Terang sa mama, ya tak tuai cuk tuai jalan malai tau ni terang sa. Terang sa. Terang sa. Terang sa mama aku jalo di mega di nyasih bono. Alu zamian ni bo. Lah le, mah le. Oh, cendera wah di jauh akan ni di mega di ni piao video sobe. Sudah ni ni pao video sobe. Dekau lo di lu jauh lan jauh dah video ni naik ni di ledi agung longgu. Alah ini lain lain cima. Jauh akan tengah le cima. Ibu ayah tom bioli. Oh, nyonya memem wah pide bo gue dekai hutan sa yuk di lu mew bo. Pide cima mah. ตัวเขาบอกว่าแบบนี้นอกจากเอ็งยูเวซาร์ดีปัญญาเลยกงลงเวลาเดี๋ยวจะมาตัวกูกวนตัวไปแล้วมาฟิสบุ๊กมาเลยที่นอกจากนั้นเลยที่ยูก็เพราะฉะนั้นเอ็งยูเนี่ยมาคุยกับพี่นั่นแล้วพี่นั่นพี่นั่นเอ็งจะมาไปยืมชุดมาบอกพี่นั่นพี่นั่นไม่รู้ดอกว่าสิว่าก้าวมาเนี่ยนั่นเป็นเพราะฟิสบุ๊กเลยเจนเลยสิว่ามาเยอะเด้เนี่ยเนี่ยนั่นใส่ไม่จอดเลยที่นั่นแล้วต้องแล้วเราสูญยาวไปไอ้มาเนี่ยมันอัดทารุเพราะฉะนั้นเราบอกด้
ตัวเนี่ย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 เนี
တော့လည်းပြောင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 ်းဆိုတက်ပုံနဲ့ရိုက်ပြီးတော့ကမတိုင်ပဲကြတာတမန်းနဲ့လေအမမလာဟုတ်ဟိုဟာလေးလိုင်စင်လေးပြပါအဲခဏလေးလို့အမမျိုးသားဟိုမှသွားလို့အမကဘာဖြစ်လို့လဲလို့ဆိုတော့အမလည်းကမတိုင်ကြီးမှရက်ထားတယ်ကြီးလိုက်တော့တကယ်ကမတိုင်ကြီးအကြီးမှအဝါချောင်းကြီးမှအမရက်မိနေတယ်အဲ့ဒါအမဘူးလို့ကောခဏလေးပဲရက်တာပါဆိုဒီမှာကောကောနဲ့ပြောနေပေါ့ဒီဘက်ကတိဦးလေအဲ့ဒါဆိုအမအတက်ကတော့ဂုံးမုံမာလို့ရုပ်ရှင်ရိုက်ပြီးပြန်လာပါတတောင်းစားခန့်ရိုက်လာလို့ပါရှင်အော်အမရပြပါပြရလေဗျာလုံးဝအမကိုမှတ်လည်းမမှတ်မိဘူးလိုင်စင်ပေးပေါ့ ST ပဲပေါ့အော်အမရဝင်ထိုင်နေပါတော့အမရပြင်ထွက်ပါလားဟုတ်ပါဘူးအမကိုသာလည်းဘာပဲပြောဖမ်းသွားတယ်ပေါ့နော်လူရသမားအဲ့ပြဿနာတော့ရှိရယ်ကျွန်တော်တို့အဲ့ဟိုကိုရီးယားသွားတော့လေကျွန်တော်တို့ဒီလေးဒီအဖွဲကိုရီးယားသွားကားတဲ့ခါကျတော့ကျွန်တော်တို့ရုပ်တရက်လည်းတိတဲ့အတိုင်းပဲတိတာလုံးအကြီးကိုရီးယားသွားတဲ့ရုပ်ကဘောင်းမီတိုတွေနဲ့ကိုကောစီလာကလည်းဘောင်းမီအတိုကြီးနဲ့ပြီးတော့လေလင်းရင်ကကျွန်တော်တို့ပြောထားတော့6နိုင်9နိုင်လောက်မှလင်းရင်စိုက်မယ်စိုက်မယ်စိုက်မယ်လို့ပြောတဲ့ခါမှာကျွန်တော်တို့တကယ်တကယ်အဲဆိုးကိုစိုက်တဲ့အချိန်ကမနေ့3နိုင်အဲ့တော့ကောလုံးကအေးအေးနေရပေါ့အေး3နိုင်လောက်ရောက်တဲ့ခါကျကောလုံးကအိတ်နေကြတာပေါ့အိတ်နေကြတာတချို့လူတွေကစဉ်းစားတာဒါဆိုးမဖြစ်နိုင်ဘူးအဲ့တော့6နိုင်9နိုင်လောက်မှစိုက်မှာအဲ့တော့ဆိုးမတိုင်ခင်တမျိုးဖြစ်လိမ့်မယ်ပေါ့ခဏအေးစေးအိတ်ကြဆိုတော့ခဏရွယ်ကြံတော့တယ်ကျွန်တော်သွားတော့9ရောက်ပဲရှိအဲ့လင်းမဲ့ဘယ်သွားမှာလဲကျောဟိုငါတို့ကဆိုးသွားမှာဆိုဟာဒါရောက်နေပြီဆိုဟာဘူးကလည်းမရှိတော့ထားထားထားဆိုအဲ့ကြမှာကျွန်တော်ကအဲ့ချင်မူးလူနဲ့ဇပင်တွေကလည်းဖိုးရုပ်ဖိုးရုပ်ပါရလဲအဲ့တော့အဲ့ရုပ်မျိုးကတော့ immigration ကတနာတယ်ပြေသွားမှန်ငန်းထဲဝင်မယ်စစ်တောင်မရှိဘူးတန်းတောင်မစီလိုက်ရဘူးဘူးကလည်းမရှိတော့မှန်ငန်းထဲဝင်လိုက်မှန်ငန်းထဲပဲဝင်လိုက်ပါမှန်ငန်းထဲရဘူးတယောက်ကလာကြည့်လိုက်ပေါ့ယောက်ကလည်းပြန်ထွက်သွားလာထွက်သွားတာပေါ့အဲ့ထားကြည့်တာဘယ်လောက်လောက်ကြာလဲဆိုမနေ့ကျွန်တော်တို့၄နိုင်လောက်တည်းမှန်ကန်တိုင်းမှာလာထားတာနေ့လေအဝါလောက်ဖြစ်နေ10နိုင်လောက်ရှိပြီဘယ်သူမှလည်းလမ်းပြောဘာမှလည်းမပြောအဲ့မှနောက်ဆုံးသူတို့လာဂျူဒီချင်းသွားတယ်ကျွန်တော်တို့မှန်ကန်တိုင်းကမထွက်ရအောင်ဟာအဲ့လိုတော့မဖြစ်ဘူးဆိုအဲ့နောက်တစ်ယောက်ကလာတယ်မင်းတို့ဘာလာလောက်တာလဲပေါ့သူကဒါအမှုပညာရှင်တွေပါပေါ့ပြောတဲ့အခါကျသူကမယုံမဖြစ်နိုင်ဘူးပြောတယ်ဒီရုပ်နဲ့မင်းတို့နိုင်ငံကျော်အမှုပညာရှင်ဆိုတော့မဖြစ်နိုင်ဘူးအဲ့တော့ဘလို့မှလည်းရှင်းပြလို့မရအဲ့ဘာပါလဲဆိုကျွန်တော်မှအိတ်ကြီးတိတ်ပါတယ်အဲ့ဒါကျွန်တော်တို့ယာမတို့လက္ခဏာတို့ကျွန်တော်မင်းသားကားမဲ့အဝတ်စားတွေပါတယ်အဲ့တော့ဘာလုပ်လဲဆိုတော်တော်လေးတင်းနေဘိုက်ကလည်းတော်တော်စားတယ်အဲ့ဒီအိတ်ကြီးကိုဆွဲဖွင့်လိုက်တယ်ဖွင့်ပြီးအဲ့ဒီမင်းသားဝတ်အိတ်ကြီးဝတ်လိုက်တယ်ပြီးရင်ခေါင်းပေါင်းကြီးပေါင်းလိုက်သူ့ရှေ့မှာထကားပြားလိုက်တယ်เออไม่ยอมเจอโอ้แห่ดูเจอมาท่าก็แล้วจ้ะกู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 เอ้กูกูเนี่ยไอ้จ๋ามาไม่รู้มันเลยไอ้จ๋ามาจะรู้เปลี่ยนทอดแต่ไอ้ดรอเซมาผิดตัวได้เฉยมาไม่ยีนายอูเนาะเออไม่ยีนายไม่ยีนายกูดาดาเปลี่ยนเปียวปะโลตามารู้ว่าไอ้เหลือโอ๋เมเมตาเดียวสิบาเลยบลูเดซอดิเจยดีซอแล้วไอ้ตูก็ต้วยเป็ดตัวล่ะตะคาต้วยเป็ดตัวล่ะบ่เราน่ะสเตชั่นออกในနိုင်ငံจ๋ามาสเตชั่นออกในคาจ๋าตูก็บลูผิดเลยซอลาโอสเตชั่นน่ะว่าจังท้ายอ่ะเนี่ยต้งทุไปไล่ไปถั่วตอ9อย่างลงถั่วตอဆိုลาวနိုင်ငံเนี่ยကိုကျွန်တော်6ယောက်ကဝင်သွားอยู่ဝင်သွားရဲ့ချိန်မှာ तू อ่ะลาวအဝင်မှာ तू อ่ะတက်နေပြီဟိုက go go စီပြီဘာဖြစ်တာလဲဘာဖြစ်တာငါဟာပေးမဝင်ဘူးတဲ့ဟင်ဟိုဘာလို့ပေးမဝင်လဲဆိုသူတို့နိုင်ငံမှာ black list တစ်ခုရှိတယ်3နိုင်ငံ black list အဲ့မူရှင်းစေဝါခေါင်းဆောင်ရဲ့နာမည်อ่ะစေရ
ตุ๊นะเมียล่ะตุ๊นะเมียจอซีอ๋อจอตะลงป่ะเลยลุเปล่าไล่เลยไม่เอาไอ้เราซีอ่ะป่าเลยไม่รู้เปมวนเนาะสุดแล้วตัวไหนงานไม่ရှိတော့หรอกไหนงานไม่ရှိด้วยกันจังงาเบตั้วมาเนี่ยเบ้มาไม่ตั้วเนี่ยไอ้เม้ก็มีแต่คงชะไล่อ่ะโหจอกกันตะตะตัวเนี่ยตะตะเนี่ยอ๋อแล้วซุงจ้ะตะนาว่ะดิดิบักกูยังตะบอกาวเนี่ยบ่ทายอ่ะลาวะกะเตียกูตั้วพี่แล้วจังเราอกุญีจ้องไล่ดูตูอ่ะเปลี่ยนวนเนี่ยเปลี่ยนวนเนาะ
Alam juga, guru ada di sini apa? Di sini apa, no? Ni ni apa? Ni jaga ni ada, mana sama biasa jaga ni ada, na ada gua masih. Ni lain lulu jaga ni ada kerja lah. Di jaga ni mama pih tua ni, pih pih tua ni apa? No, di mama yang ada sih dia ada lirik lau sih. Jaga ni mama, aku ada change ni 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 lor, mahu pun ni, aku dia out eh, utar do. ไปเลยมั้งดิทำไมป้ามาไม่รู้อ๋อเอ๊ะเออสรุปจบจบอืมไปเลยมั้งดิวูบจะได้มาไว้เป็นกว่าจะมาดูเลยอยากจะยิ่งขนาดเราเอาชอบที่จะพิจารณาประเด็นมาคู่จมอยู่ไปจะยังช่วยที่จะเราช่วยที่จะเช่นเนี่ยอย่างเราข้าวอยู่แล้วเนี่ยเราเดินเราก็เก่ามาเรื่อยเลยเนี่ยเราเนี่ยเราพี่รอมาเจนดูกูสิละเอาอยากเว้นว่าอยากรู้สิมาลิสต์เป็นเมียนงงเนี่ยโอ้ไปพี่รอเนาะกูจะนี่ด่าลงตัวแกเดี๋ยวมาสาระต่างๆนั่นเลยมาสรุปลิสต์เป็นลิสต์
ยีนี่เลยก็จะยีนี่เล่าเลยไอ้ที่อ่ะมีอยู่ในทวีเลยใช่ยังทวีพี่เลยมาบุคนาลีบ้าอารมณ์ต้องมาดีมาตัวพี่เลยลายยังไงดีเทลบ้าพี่เลยไอ้ที่ไอ้อะไรไอ้อะไรอะไรสิ่งยี่ลิสต์เลยแต่มีสิ่งยี่ลิสต์ได้เบ็ดได้อะไรสิ่งยี่ลิสต์ก็ได้ยังมาสิ่งยี่ลิสต์พี่ได้ท่าเรื่องสิ่งที่ไทยเลยตัวเราบ่งานเต็มเลยสิ่งที่ตีสวาบีอยู่อะไรลูกเราก็ว่าลิสต์เรื่องลูกค้าเนี่ยเข้าเลยได้เลยเข้าเลยเลยสิ่งยี่ลิส
ก็ไปเลยอีหลันนี่โหสับปะอีแห้งเจ๋เลยไอ้สับปะอสีฤดูอะแล้วลุ้นนี่บลุ้นจีนนี่เจนเนี่ยลุ้นนี่ช่าๆๆไปดาบ่ตัวเราก็ไปแล้วเจซุติมาช่าเนี่ยปัดนี่มาซุโชว์ไปแล้วอะมาไอ้หลุมอยู่ตะขาพี่ปะบลุ้นมาไอ้ชอกซิงลงมานี่เปียวเลยช้วยเลยสับปะไปเลยตัวอ๋อกองนี่แล้วซุเล็ดตะลงมาสิดามาลิสเวนซุอี้ตะเบลงหมดดาพี่โหค่อยๆไปแล้วแท้ดาบ่เนาะอยากกวนจอกเตเตเลยไปไก่อ่ะ อ่ะตั้งชอบเพียงนี่ล่ะนี่เราจะเนี่ยมันจะที่อยู่อะไรเพียงนี่ล่ะต่อที่เราไม่เอ้เราจะไม่เอาไม่เอาก็ติดติดติดสิ่งไหนเนี่ยฮะส่วนกลุ่มส่วนกลุ่มส่วนอะไรเนี่ยมีอยู่ชาอะไรเนี่ยว้าดิแต่เนี่ยเราแต่ลมยาเองอยู่จ้ะโอเคแล้วเราเดินดาวนู้นจ้ะปัดลมยาโอ้จีนะจีนะก็ติดส่วนเราพี่มาพี่อะไรกูเนี่ยถ้าเราแต่ลมไม่ยาเสียไม่ยาเสียเลยไอ้เราที่กลุ่มมีอยู่จันโอ้ที่พี่ตั้งเงี้ยเราหาทางยาสีเส้นเลยมาไม
ဟာသာလေးများကိုစောင့်မျှော်ကြည့်ရှုနေတဲ့ဒီတစ်ပတ်တော့ကျွန်တော်ရဲ့အစီအစဉ်လေးကိုခਿੱတလာနိုင်ပေးပါအောင်ခင်ဗျာ